တဲ့ကြီးရေဒုဗလာတို့ဆိုင်အဖွဲ့စုံပါပြီဆိုမိညာမှာနော်ဘဘအကယ်ဒမီစိန်ဘုတ္တဟုတ်လားလက်ဆင့်ကအမွင်းနေဒုဗမကိုစိန်တလုံးဦးစိန်ရောင်ဘူးဦးစိန်ကြည်ဘူးမန္တလေးမြို့ဘဦးမြပရင်းနဲ့အတူတင်းစရာမြင်းစရာကြားစရာတို့ရဲ့လက်ဆင့်ကအမွင်းနေနဲ့ရွှေရရတဲ့ဒီညားကိုပြပြမယ်ဖွဲ့တော်သားနားဆင်ကြည့်ရအောင်အလုံးမလုံးနဲ့လေဗျာဆိုင်းဒီမင်းအတဆိုင်လုံးမဆက်ပြီးနေပြီမဆက်ပြီးပြီအဆိုင်လုံးမဆက်နေစုံပြီလေဟာနောက်ကဒီမှာလူကျော်လူလာနှစ်ယောက်ကြံသေးတယ်တို့လိုက်စားပါဟုတ်တယ်ကျွန်တော်လည်းမဆက်ဘူးလူကျော်လူလာနှစ်ယောက်ဘယ်သူတွေတော့ဟာဘယ်ကမသိဘူးလားတို့လိုက်စားအောင်ရင်လင်းအောင်ရင်လင်းသမင်ကူကအတူလားသမင်ကူကအောင်ရင်လင်းမလေးအောင်ရင်လင်းစိတ်ဆင်းရဲမှုကောင်းချက်ကိုပါတယ်ပြိတ္တကြီးရဲ့ကျွန်တော်လည်းမဆက်အောင်ဟောမဆက်အောင်ပါမဆက်အောင်ပဲနော်တို့တို့ခက်လုံကြရဲဆိုတော့အေးမိတ်ဆက်ပြအောင်ပါဆိုတော့ကဲရဲကြဖို့ရေလို့ပဲချမယ်ယောဟာတော့လိုက်တော့မာခက်လုံကြရဲခက်လုံမိတ်ဆက်ပါခက်လုံမိတ်ဆက်ပါအဲ့ဒါပါဘာအပပုံဒီပုံဒီမပါဘူးဟိုဘက်ကဟိုဘက်ကဟိုဘက်ကအာဒန်ဝုတ်တက်ဝတ်နေချဲအဲ့တော့ဒွန်ဆက်နေနဲ့နင့်မဒန်ဝုတ်တက်ဝတ်ကမင်းပြောတဲ့ဟာတွေနဲ့ချမယ်အလုံးတို့ငါတို့လေးတော့အဒူအတောက်ဒူအဒူတောက်အဒူတောက်ဒူဒူတဲ့ဘီးတီလားဘီးတီလားဘီးတီလားမတည်ဘူးတဲ့ဟာဘီးမတည်ရင်နောက်ရငါနဲ့ပြောဝင်လိုက်ခဲ့ဘူတာပေါ့ပါရှိတယ်၃ကောင်းနေအမဟုတ်ဘူးဘာတွေပြောနေတာတို့ဟုတ်လားတို့ဘူအဲ့မတင်နေရှိတယ်လိုက်တင်နေအောင်လိုက်ဖို့ပြင်ပါအဲ့ဒါပြောတာအဒူတောက်အဒူတောက်အဒူတောက်အေးယာအလုံးမရအောင်လို့ငါတယောက်ဆိုမင်းလည်းတယောက်လို့ဘာလို့ပြော
တော့မလို့ကငါဘာငါကြိုးစုံတော့ပြီးပြီးမှာပေါ့ကငါညီတို့ညီမလည်းဝတယောက်ရှိတယ်ပေါ့ဟာညီတို့ညီမမင်းအလို့လားအလို့ပဲရတယ်အဲ့ဒါဆိုငါဘေးဘေးလူကမင်းမင်းယုတ်ချာဟာငါဘေးဘေးလူကမင်းမင်းယုတ်ချာနှစ်ပါချာငါကားလို့ဆာမင်းပါလို့လားမင်းကားလို့ဆိုလို့ဟာငါတို့ပြည်လုံးကယူပါပေါ့ကမရဘူးလို့ကငါတယောက်ဆိုမင်းလက်တယောက်ပဲယူအမရလို့လားအလို့ပဲအဲ့ဒါဆိုငါလည်းငါဦးလေးဦးမိုးရီမင်းမင်းယုတ်ကလီဟာငါဦးလေးဦးမိုးရီမင်းမင်းယုတ်ကလီနှစ်ကားကလီตัวตัวไอ้มันนี่ดิล่ะไอ้มันนี่แหละกลิ่นแหละกว่าแม่งอ่ะไม่กลิ่นแหละอะโหลเว้ยย่าได้เลยอะนะซุลุซะงาอูลีอูงาหมองแม่งไม่อยู่กะญ่อกะญ่องาอูลีอูงาหมองแม่งไม่อยู่กะญ่อกะญ่อนะคะกะญ่อนะคะกะญ่อแม่งอะโหลล่ะเอาดิอะละซุงาเลยงาดอคุ้มมงเส้นเมเมหายป่วยงาดอคุ้มมงเส้นเมเมหายป่วยแม่งอะโหลล่ะอะโหลเว้ยกว่าย่าได้บากองน้องแม่งอ่ะငါဘို့ဦးစေယုံမင်းမင်းဟုတ်ရဟာကောင်လွတ်ထွက်ကုန်မင်းဘာစကြီးရမဟုတ်ကောင်မပြောအောင်မင်းလိုက်ငန်းတော့အိနာတက်လာရင်မရှိလို့မစည်းခဲ့အောင်ကွာသူများရှိလုံးတွေပါလောက်မိခဲ့ရတယ်မရိုက်တာငါဘို့ဦးစေယုံမင်းမင်းယုံမပြောနဲ့လို့ပီကဲဝဲကင်းမဲ့ပီကင်းမြစ်ဒီနားအကင်းသေးပဲရှိဘာမှမရှိဘူးငါဘို့ဦးစေယုံမင်းမင်းယုံပါစားပါပါစားပါပါအစိတ်ဝင်တစနာထောင်ကြဦးမြမတို့ရဲ့ဆိုင်ဂီတာအစိတ်ဝင်တစနာထောင်ကြဦးမြမတို့ရဲ့ဆိုင်ဂီတာခမီးတာလားခက်ပြက်တာလားဝေမပိုက်ရှာသိမြင်ကြခမီးတာလားခက်ပြက်တာလားဝေမပိုက်ရှာသိမြင်ကြဆိုင်ဆိုလာမီယိုပလာရင်ချင်းမှုနဲ့ပြေဝါတာယုတ်ပလာဟိုရင်ချင်းမှုနဲ့ပြေဝါတာနန္ဒဆိုတာတရားတင်းကိုတိဆုံမှုတွေမဟုတ်တင်းရနန္ဒဆိုတာတရားတင်းကိုတိဆုံမှုတွေမဟုတ်တင်းရဗုဒ္ဓဘာသာလူပွဲတွေမှာပျော်ပြင်းမှုတွေလွဲမှားနေတာဗုဒ္ဓဘာသာလူပွဲတွေမှာပျော်ပြင်းမှုတွေလွဲမှားနေနားစင်ကြတဲ့ပြည်သူများဆိုင်းဆိုတာဟောတာဗျာနားစင်ကြတဲ့ပြည်သူများဆိုင်းဆိုတာဟောတာဗျာဟေးတရဘူကြီးHola Sai win da sana thong ja um Myanmar ru ye sai gita Sai win da sana thong ja um Myanmar ru ye sai gita Kimi da la khip pet da la we ban pai cha ti min ja Kimi da la khip pet da la we ban pai cha ti min ja Sai so da mi yo phla chin chin mu ne pi wa da Sai so da mi yo phla chin chin mu ne pi wa da Manda so da da ding go Dei so mu de mho te shu Manda so da dia dingသောမှုတွေမဟုတ်တဲ့ယုတ်ဗုဒ္ဓဘာသာလူပွဲတွေမှာပျော်ပြင်းမှုတွေလွဲမှားနေတာဗုဒ္ဓဘာသာလူပွဲတွေမှာပျော်ပြင်းမှုတွေလွဲမှားနေနှာစင်ကြတဲ့ပြည်သူများဆိုင်းဆိုတာဟောတာဗျနှာစင်ကြတဲ့ပြည်သူများဆိုင်းဆိုတာဟောတာဗျအေးဒီတော့ဘူးကြီး